အရှိဘတ်ပင်လယ်မှာနေထွက်ချိန်ကြည့်ရှုပြီးအနောက်ဘက်အဒမန်ပင်လယ်အတွင်းနေဝင်ခြင်းကိုခန်းစားကြည့်ရှုခြင်းနဲ့ကမ္ဘာလှည့်ခရီးသွားအများအပြားရှိနေပြီးဖိမျိုးကိုလာရောက်လည်ပတ်ခြင်းနဲ့အတွက်ကမ်းလှမ်းမှုများရှိနေကြောင်းဘိတ်ခရိုင်ဒူအုပ်ချုပ်ရေးမှုကပြောပါရယ်မြန်မာနိုင်ငံနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့ထိုင်းနိုင်ငံပရာဂျုတ်ခီရီခမ်မြို့နယ်မှာအရှိဘတ်ပင်လယ်ကမ
ကျွန်တော်အတွက်အမှတ်တရရေးကြီးတယ်ဖွင့်ပြုံးတော့တယ်ဘယ်ရှိကတော့သူ့တော့ဘယ်မှာတောင်းမလဲ ထိုင်းနိုင်ငံပရာဂျိုခီရီခန်ခရိုင်အတွင်းသို့ကမ္ဘာလှည့်ခရီးသည်တိန်းနှင့်ချီလာရောက်လဲပတ်ပေမယ်မြန်မာနိုင်ငံအတွင်းသို့မောတောင်နယ်စပ်မှတဆင့်တတိယနိုင်ငံသားဝင်ရောက်မှုကိုခွင့်မပြုသေးဘူးလို့သိရပါတယ်မြန်မာထိုင်းနယ်စပ်မောတောင်စင်းခွန်ဂိတ်မှာအထူးယာယီနယ်စပ်ဂိတ်အဆင့်သာရှိသေးတာကြောင့်နယ်စပ်ဂိတ်အဖြစ်သို့တုံးမြင့်ဖွင့်လှစ်မှသာတတိယနိုင်ငံသားများလာရောက်လဲပတ်နိုင်ပြ